အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Adobe Photoshop ကိုအခုမှစတင်အသုံးပြုမယ်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်အခြေခံအသုံးပြုနည်းတွေကိုဒီဗီဒီယိုမှာမျှဝေခြင်းပါတယ်ဒါတော့ Adobe Photoshop ကိုလုံးဝအခြေခံမရှိသေးတဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်ဒါအခုကျွန်တော်အသုံးပြုမယ်ဗားရှင်းကတော့2021ဗားရှင်းဖြစ်ပါတယ်ဒီအခြေခံမိုင်းကတော့အခြားဗားရှင်းတွေလည်းတိတ်တော့ကွာခြားမှုမရှိပါဘူးကျွန်တော်တို့ဒီ comment ထဲမှာမေးထားတဲ့အကူတယောက်ပေါ့နော်သူက window 10 jam 5နဲ့တူတယ်ဒါကို तू photoshop သုံးပြုလို့ရလားဆိုတာမေးထားတယ်နဲ့တူတယ်ဒါကျွန်တော်တို့ကဒီ computer ထဲမှာဆိုရင် run နဲ့ပဲတော်တော်ဒီ software တွေက run နဲ့ပေါ့နော်အဲကိုယ့်ရဲ့ computer ထဲမှာ run ကျွန်တော် 4K ရှိတာလား 8K ရှိတာလားဒါမှမဟုတ် 16K ရှိတာလား 32K ရှိတာလားဒါကိုကျွန်တော်တို့အရင်ကြည့်ပါကြည့်ပြီးတော့မှကိုယ့်ရဲ့ဟိုစက်ထဲမှာသုံးထားတဲ့ run နဲ့ใกล้ညီတဲ့ version นี้ကိုအသုံးပြုပေးရပါတယ်။ဟို run နေနေပြီးတော့ version မြင့်တာသုံးမယ်ဆိုရင်လည်းအသိအဆင်ပြေမှာမဟုတ်ပေါ့เนาะအရင်ကြီးလေးနေမှာအဲအ ਨੇ ဆုံးတော့ကျွန်တော်ဒီ 8K လောက်ကိုသုံးထားမယ်ဆိုရင်တော့ version နဲ့နဲ့မြင့်တဲ့ဟာလေးသုံးလို့ကောင်းပါတယ်။အဲ version ဟို total ကျွန်တော်ဒီ run 4K လောက်ဆိုရင်တော့ CF5 တူလောက် CF3 တွေအဲဒီလိုမျိုးဆိုရင်တော့သုံးပြုလို့အဆင်ပြေနိုင်ပါတယ်။ဒီ run 8K လောက်ဆိုရင်တော့မဆိုးဘူးပေါ့เนาะဒါဆိုရင်တော့ကျွန်တော်အဲ CC version နေလောက်ထိအသုံးပြုလို့ကောင်းပါတယ်။ Okay အဲ့တော့ကျွန်တော်တော့ဒီမှာ2021 version ကိုကျွန်တော်အသုံးပြုပြမှာဖြစ်ပါတယ်။အဲ့တော့အခုမှစတင်လေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းဒီအခြေခံမိုင်းတွေကိုကျွန်တော်နဲ့တူလိုက်ပြီးလေ့လာကြည့်လို့ရပါတယ်။ Photoshop ကိုဒီဘက်ခောက်ပြီးကျွန်တော်ဖွင့်လိုက်မယ်။ Okay ဒါ Photoshop နဲ့ရောက်ပြီဆိုရင်ကျွန်တော်တို့အဲကျွန်တော်ဒီ21 version ပေါ့နော်ဒီနောက် version တွေကဒီလိုပုံစံလာတယ်လို့ပုံစံလာပြီးမှကျွန်တော်တို့ကဒါပထမဆုံးဒီစာရွက်အစ်စ်ယူမှဆိုရင်ကျွန်တော်တို့ကဒီမှာဒီ create new ဆိုတာတွားလို့ရတယ်ကိုဒီ computer ထဲမှာရှိနေတဲ့ပုံတွေလိုချင်တယ်ဆိုရင် open ပေါ့နော်ဒါကျွန်တော်ကတခြား version တွေလိုပဲကျွန်တော် file တွေကနေတွားမယ် file ကနေပြီးတော့စာရွက်အစ်စ်လိုချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာ new ကိုတွားမယ် control n ပေါ့နော်တွားမယ်ကျွန်တော်ဒီကွန်ပျူတာထဲမှာရှိနေတဲ့ပုံတွေကိုယူမယ်ဆိုရင်တော့ open နှိပ်ပြီးတော့ယူမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ new ကိုနှိပ်ပြီးတော့စာရွက်သစ်ယူပါမယ်ဒီထက်မှာဆိုရင်ကျွန်တော်ရဲ့ဒီ photo site တွေရှိတယ်ဒီမှာ photo ကိုနှိပ်လိုက်ရင် photo site တွေပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ဓာတ်ပုံ site တွေဖြစ်ပါတယ်9ရှိမယ်32ရှိမယ်46ရှိမယ်ပေါ့နော်ဒီ site တွေကိုကျွန်တော်ကရွေးချယ်ပြီးတော့ဓာတ်ပုံတွေအသုံးပြုလို့ရပါတယ်ဒီမှာဆိုရင်လည်းဒါ print site တွေပေါ့နော် print site တွေမှာဆိုရင်လည်းဒီမှာ A4 ရှိတယ် A6 A5 ပေါ့နော် A3 တွေရှိမယ်ဒါတွေကျွန်တော်ယူပြီးတော့အသုံးပြုလို့ရတယ်ဒါ photo site ပေါ့เนาะ photo site ကျွန်တော်အဲဒီထဲမှာကျွန်တော်တို့က custom ကျွန်တော်တို့ကိုတိုင်းပဲရိုက်ထည့်ပြီးတော့လိုချင်တဲ့ဆိုရင်ဒီဘက်မှာရှိနေတဲ့ pixel နဲ့ယူလို့ရတယ်အဲလက်မတွေနဲ့ယူလို့ရတယ် centimeter ရှိနေ millimeter ရှိတယ်ပေါ့เนาะဒါတွေနဲ့ကျွန်တော်ကချိန်ပြီးယူလို့ရတယ်အများဆုံးကျွန်တော်ကတော့အဲဒီလက်မနဲ့ပဲကျွန်တော်ချိန်ပြီးယူတယ်ဒါ V9 နေပါ냐ကျွန်တော်ချိန်တဲ့အစပေါ့เนาะဒီလက်မနဲ့ပဲကျွန်တော်ချိန်ပြီးတော့ယူတယ်ကျွန်တော်ဒီအောက်မှာရှိနေတဲ့ resolution ကတော့ကျွန်တော်ဒီပုံမှန် site လောက်ဆိုရင်တော့300လောက်ကိုထားပါတယ်။ရန်ကြီးကိုကြီးသွားတယ်ဆိုရင်တော့ကျွန်တော် 82 လောက်ပေါ့နော်ဒီလောက်ပဲထားတာများတယ်။အောက်မှာရှိနေတဲ့ကျွန်တော်အဲဒီအောက်မှာရှိနေတဲ့ color ကြတော့ကျွန်တော်ဒီ set တွေထဲမှာဖုန်းတွေထဲမှာထားမယ်ဆိုရင်တော့အများဆုံး RGB ကိုပဲအသုံးပြုတယ် color ။ဒီ print ထုတ်မယ်ဆိုရင်တော့ကျွန်တော်ဒီအောက်မှာရှိနေတဲ့ဒါ CMYK color ကိုရောများများအသုံးပြုကြတယ်။ဒီမှာဆိုရင်တော့ကျွန်တော် background ကကြတော့ညာဆုံးဒီအဖြူရောင်မဲ့ထားတယ်ပေါ့နော်ဝေဒီအတခုကိုကျွန်တော်တို့ကရွေးချယ်ပြီးသွားပြီဒီမှာကျွန်တော်တို့ site တွေ width နဲ့ height နဲ့ကိုကျွန်တော်တို့ရိုက်ထည့်ပြီးသွားပြီဆိုရင်အောက်မှာ create ဆိုတာကျွန်တော်နှိပ်မယ်ဒါဆိုရင်ကျွန်တော်တို့လုံးလုံးမဲ့စာရွက်လေးတခုရလာပါပြီရလာပြီဆိုရင်ကျွန်တော်တို့ကဒါပုံထပ်ယူခြင်းနေရဆိုရင် open နှိပ်ပြီးတော့ကျွန်တော်တို့ computer ထဲမှာရှိနေတဲ့အဲဒီ picture ထဲမှာရှိတဲ့ picture တွေပေါ့နော်တခြားကိုထားတဲ့ file တွေကနေပြီးတော့တွားပြီးတော့ယူလို့ရတယ်တပုံနဲ့နေယူမယ်ဆိုရင်ကျွန်တော် devel ခောက်ပြီးယူလိုက်လို့ရတယ်လွယ်လွယ်ပဲပေါ့เนาะဒါနှစ်ပုံသုံးပုံကျွန်တော်ဆက်ပြီးလိုချင်တယ်ဆိုရင်တော့တပုံစပြီး clip ပေးထားမယ် clip ပေးထားပြီးတော့ control ကိုဖိထားပြီးတော့လိုက်ပြီးကျွန်တော်တို့ကဒါ select ပေးလိုက်လို့ရတယ်ပေါ့เนาะဒါဆိုရင်ကိုကြိုက်တဲ့လောက်ပုံတွေကိုထပ်ပြီးယူလို့ရတယ်တပုံနဲ့နေဆိုရင်တော့ကျွန်တော်တို့က devel ခောက်ပြီးယူလိုက်လို့ရတယ်ပြီးတော့ရင် open နှိပ်လို့ရတယ်ပေါ့เนาะဒါတော့ကျွန်တော်ဆက်ထဲမှာရှိနေတဲ့ပုံကိုယူတာပါ okay ဒီစာရိုက်တရွတ်ရလာပြီဆိုရင်ကျွန်တော်တို့ကပထမဆုံးဒါစာရိုက်မယ်ပေါ့เนาะစာရိုက်မယ်ဆိုရင်ဒီမှာရှိနေတဲ့ဒီအပေါ်မှာကျတော့ကျွန်တော်ဒီ menu bar ဖြစ်ပါတယ်ဒီမှာကျတော့ကျွန်တော် toolbar ဖြစ်ပါတယ်
ဒီနောက် version ပေါ့နော်ဒီ version မှာဆိုရင်တော့ဒီ two body ကဒီအပေါ်မှာအကုန်လုံးမမြင်အောင်ပေါ့နော်ဒီထဲမှာကျွန်တော်တို့ကဝင်ပြီးကြည့်မှာဒီထဲမှာသူကတို့အကုန်ကဒီထဲမှာပဲရှိတာပေါ့နော်ဒီထဲမှာဆိုအစုံရှိတယ်ဒီထဲကကျွန်တော်ယူပြီးအသုံးပြုရတယ်ပထမဆုံးကျွန်တော်ဒီမှာစာရိုက်ကြည့်မယ်စာရိုက်မယ်ဆိုရင်ကျွန်တော်ဒီမှာတိုက်တိုးယူမယ်ယူပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ right click နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ horizontal နဲ့ vertical နဲ့ရှိတယ် vertical ဆိုရင်အထက်အောက်နဲ့ကျွန်တော်တို့ရိုက်မှာဖြစ်ပါတယ်စာအထက်အောက်ပေါ့နော်ရိုက်သွားလိုက်မယ် horizontal ဆိုရင်တော့ကျွန်တော်တို့ကဒီပုံမှန်တိုင်းကျွန်တော်တို့ရိုက်သွားမှာဖြစ်ပါတယ် horizontal ယူမယ်စာရိုက်မယ်ဆိုရင်ကျွန်တော်ဒီမှာကိုရိုက်မယ် fault တွေကိုကျွန်တော်ဒီမှာရွေးချယ်ပေးရမယ်ကိုရိုက်ချင်တဲ့ fault ပေါ့နော်ဒီထဲမှာရိုက်မယ်ဒီမှာဆိုရင် color ကျွန်တော်ချိန်ထားလို့ရတယ်ဘယ် color နဲ့ရိုက်မလဲပေါ့နော်ကျွန်တော်ဒီမှာလောလောဆယ်ဒီမှာဆိုရင် तू က fault site ပေါ့နော်ကျွန်တော်ရဲ့ fault site ကိုဒီမှာရွေးလို့ရတယ်ရိုက်မယ်ဆိုရင်ကျွန်တော်က color တစ်ချက်ချမယ်ချပြီးပြီဆိုရင်ဒီမှာ site ကသေးနေတယ်ဆိုကျွန်တော်ကြီးပြီးရိုက်လို့ရတယ် okay ဒီလိုရိုက်လို့ရတယ်ပေါ့နော်တို့ကျွန်တော်ကရိုက်ပြီးသွားပြီဆိုရင်ဒီမှာရှိနေတဲ့အမှန်ကြီးလေးကိုပြေးလိုက်မယ်။နောက်ထပ်တစ်ချောင်းထပ်ရခြင်းနဲ့ဆိုရင်တော့တစ်ချက်ထပ်ပြီးတော့ကာဆာလေးတစ်ချက်ချလိုက်မယ်။တစ်ချက်ကလစ်လိုက်မယ်။ပြီးသွားပြီဆိုရင်ရိုက်မယ်။ရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ color ကိုကျွန်တော်တို့ကမကြိုက်ဘူးဆိုရင်သူ့ကိုကျွန်တော်ကဆွဲပြီးဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးတော့ကြီးဆိုရင်ဒီ color ထပ်နှိပ်ပြီးတော့ color ပေါ်သွားပြီးတော့ကိုကြိုက်နှစ်သက်တဲ့ color ကိုထပ်ပြီးရွေးချယ်လိုက်လို့ရပါတယ်ဒါဆိုရင် color ရပြီပေါ့နော် okay ဒီစာကြောင်းကိုကျွန်တော်တို့ကတခြား design လေးနဲ့လိုချင်တယ်ဆိုရင်ဒီကောင်လေးတွေကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ style နဲ့မှာကျွန်တော်ကဒီနန်းဖြစ်နေတာကိုကျွန်တော်ဆွဲချလိုက်မယ်ဆွဲချလိုက်ပြီဆိုရင်ဒီအောက်မှာရှိနေတဲ့ပုံစံလေးတွေရှိတယ်โอเคဒီမှာဆိုရင် तू ကပုံစံတစ်မျိုးပေါ့เนาะဒီမှာဆို horizontal ရှိမယ် तू ကပုံစံတစ်မျိုးရှိတယ်ဒီအောက်မှာကျွန်တော်ကိုကြိုက်တယ်လို့လိုက်ပြီးချိန်လို့ရပါတယ်เนาะဒီမှာဆိုရင်အောက်ကိုကွေးချင်တာလားပေါ့เนาะဒီမှာဆိုရင်ရှိတယ်ဒီအောင်မှာဒီထဲမှာရှိနေတဲ့ဟာဒီကျွန်တော်တို့ကအသုံးပြုလို့ရတယ်ဒါဆိုရင် flat ပေါ့နော် weight ရှိမယ်ဒါတွေကိုကျွန်တော်တို့အသုံးပြုလို့ရတယ်ဒါကြတော့ကျွန်တော်ဒီစာပေါ်မှာ color ပေးထားတယ်ပေါ့နော်ဒီ color ကိုကျွန်တော်တို့ကမကြိုက်ဘူးတခြား color ကိုကျွန်တော်အသုံးပြုခြင်းနဲ့ဆိုရင်လည်းရပါတယ်ကျွန်တော်ဒီထဲမှာရှိနေတယ်ကျွန်တော်ဒီမှာ gradient ရှိတယ် gradient တို့နဲ့ကျွန်တော်အရောင်ဆက်တွေထည့်ပြီးလို့ရပါတယ်เนาะဒါတွေကကျွန်တော်နောက်ဗီဒီယိုမှာညွှန်ပြပေးပါမယ်โอเคဒီလိုကိုဓာတ်ပုံပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့ဒီစာတွေပဲဖြစ်ဖြစ်ရိုက်ပြီးတော့ပြီဆိုရင်ဒီပုံကိုစိတ်တော့မယ်ဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးစိတ်မလဲဆိုတော့ file ကိုသွားမယ် file เนี่ยနေပြီးတော့มาဒီ version တော့ကျွန်တော်ကကျွန်တော်ကကြတော့ဒီမှာဆိုရင် तू อ่ะဒီစိတ် copy ကိုပဲကျွန်တော်ယူတယ်ပေါ့เนาะအခြား version တွေဆိုတော့ကျွန်တော် save app ကနေပြီးတော့သွားပြီးစိတ်လို့ရတယ်ဒီမှာဆိုရင်ကျွန်တော်copy ကိုယူလိုက်မယ်ပြီးတော့မှကျွန်တော်တို့ကစိတ်အုံယူတာကွန်ပျူတာဆိုတော့ကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဘယ်နေရာသိမ့်မလဲပေါ့နော်ဘယ်နေရာသိမ့်မလဲဆိုတာကိုကျွန်တော်တို့ကရွေးချယ်ပေးလို့ရတယ်ကျွန်တော်ကဒီမှာလောလောဆယ် desktop ပေါ်တင်လိုက်မယ်သူ့ရဲ့ file name မှာကိုကြိုက်တယ်လို့ပေးထားလို့ရတယ်ကျွန်တော်ကတော့ဟိုပေးလိုက်မယ်ပြီးတော့ရင်ဒီအောက်မှာရှိနေတဲ့ကျွန်တော်တို့ရဲ့ပုံရဲ့ size ကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်နော် file ကိုရွေးပြရမှာဖြစ်ပါတယ်ဒီအပေါ်ဆုံးမှာကျတော့ PSD ပေါ့နော် PSD ကကျတော့ကျွန်တော်တို့ဒီစာရွက်ကိုနောက်တစ်ခါကျွန်တော်ပြန်ပြီးအသုံးပြုမယ်နောက်တစ်ခါပြင်စရာရှိတာထပ်ပြီးပြင်အောင်မယ်ဆိုရင်ဟို DPSD နဲ့ကျွန်တော်စိတ်ထားပါတယ် PSD file ကကျွန်တော်နောက်ထပ်ဒီကိုကျွန်တော်ကိုကြိုက်နှစ်သက်တယ်လို့ပြန်ပြီးပြင်လို့ရတယ်စာတွေပုံတွေပေါ့နော်ဒါတွေပြင်လို့ရတယ်ကျွန်တော်ကကျတော့ဒီပုံကိုကျွန်တော်ပုံအနေနဲ့စိတ်မယ်ပြီးမှ PSD အနေနဲ့လည်းစိတ်မယ် PNG အနေနဲ့လည်းစိတ်မယ်ပေါ့နော်ပုံအနေနဲ့ကျွန်တော်စိတ်လိုက်မယ်အဲ PNG ကကျတော့ကျွန်တော်တို့ DPSD ကိုပြန်ပြီးပြင်လို့တော့မရတော့ဘူးဒါပေမဲ့PNG နဲ့ဆေးလိုက်ပြီဆိုရင်ကျွန်တော်ကနောက်ခံ background မရှိတော့ဘူးမပါဘဲနဲ့ဟိုလွတ်လွတ်ကူကူတခြား layer တွေကိုယူပြီးတော့ကျွန်တော်ကအသုံးပြုလို့ရတယ်ပေါ့နော်ဒါပေမဲ့စာတွေပါတယ်ဆိုရင်စာတွေကိုကျွန်တော်ကပြန်ပြီးပြင်မယ်ဆိုရင်ပြင်လို့တိတ်ပြီးတော့
အဆင်မပြေနိုင်တော့ဘူးပေါ့နော် PSV လို့တော့အဆင်မပြေတော့ဘူး PSV ထဲမှာကျတော့အားလုံးပြန်ပြီးတော့ပြင်လို့ရတယ်အဲကြောင့်ဒီမှာ G-pad ဆိုတဲ့ကောင်းလေးနဲ့စိတ်လိုက်မယ်ပထမဆုံးကျွန်တော်ဒီမှာ desktop ပေါ်မှာရွေးထားတယ်ပြီးတော့ကျွန်တော်ကစိတ်ဆိုတာလေးပေးလိုက်မယ်ပြီးမှ OK ကိုပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီပုံလေးကဒီ desktop ပေါ်မှာရောက်နေပါတယ်နော် desktop ပေါ်မှာဆိုတော့โอเคตัวဒီမှာရောက်နေတယ်ဒီဆော့ပေါ်ရောက်နေပြီဒါကကျတော့ကျွန်တော်တို့က G-pad နဲ့ဆေးလိုက်တဲ့ပုံပေါ့เนาะဒါကတော့ပုံမဲဖြစ်ပါတယ်နောက်ထပ်ကျွန်တော်တခုဒီမှာဆေးပြမယ်ဆေး copy ကိုတွားမယ်ဆေးရင်ပြောခုနကโอเคဒီညာကျတော့ A2 ကိုပြလိုက်မယ်ဒီတစ်ခါကျွန်တော်ဒီမှာ PSD ဖိုင်နဲ့ကျွန်တော်ဆေးကြည့်မယ် PSD ဆေးโอเคပြီးမယ် PSD โอเคဒီမှာเนาะ PSD ဖိုင်နဲ့စိတ်ထားတယ်သူ့ကိုကျွန်တော်ကခောက်ပြီးတော့ဖွင့်လိုက်တယ်ဒီမှာ PSD ရောက်နေเนาะဒါဆိုရင်ကျွန်တော်ကဒီစာတွေကိုကျွန်တော်ပြန်ပြီးပြင်မယ်ဆိုရင် PSD ဖိုင်ကကျတော့ပြန်ပြင်လို့ရတယ်ဘလို့ပြင်လို့ရတယ်ဆိုခုနကတော့ကျွန်တော်ဒီတိုက်တိုးယူလိုက်မယ်တစ်ချက်ကစားပြန်ချလိုက်ဒီစာကိုကျွန်တော်ပြန်ပြီးကာလာပြန်ချိန်နေတဲ့ဆင်ကိုလည်းချိန်လို့ရတယ်စာကိုပြန်ပြင်နေရဲ့ဆိုလည်းပြင်လို့ရတယ်ဒါ PSD လို့နဲ့တင်ထားမယ်ဆိုရင်ကြိုက်တဲ့ချိန်ကျွန်တော်ကပြန်ပြီးပြင်လို့ရပါတယ်ຢາກໂຈເຈົ້າລောက်ທັດໂອເຄດີກ່ອນເນາະດີມາເຊີກຸມດາປີດວ່າເນາະ T3 ໂລປີໄດ້ແມ່ປີ້ຍັງເຈົ້າດີກ່ອນໂອ PNG ນະເຊີຈີແມ່ຍາໂຕຄົນນະເນາະເຈົ້າເຮົາວ່າດາ G-pad ນະເຊີໄດ້ດາບໍເນາະປົ່ງໂອတချို့ပုံတွေကကြာတော့ကျွန်တော်ဒီမှာ Photoshop raw နဲ့အဲဒီစေးထားတွေရှိတယ်ပေါ့နော်တချို့ကင်မရာလေးနဲ့ကျွန်တော်ရိုက်ထားတဲ့ပုံတွေဆိုရင် raw နဲ့စေးတယ် raw ကကြာတော့သူက file size ကြီးကြီးရတယ် quality ပို့ပြီးတော့ကောင်းတယ်လို့ထင်တယ်ပေါ့နော်ဒီ raw နဲ့လည်းစေးကြတယ်ပေါ့နော် okay ကျွန်တော်ဒီမှာ png နဲ့ကျွန်တော်စေးကြည့်မယ် png okay ဒီမှာ png ပေါ့open open ကနေကျွန်တော်ဒီမှာ png ပေါ့နော် png က a3 ဖွင့်ကြည့်မယ်အဲကျွန်တော်တို့ကဒီမှာဆိုရင်သူက background တခါလေးပါနေရပေါ့နော်ဒါကိုသူကကျွန်တော်တို့ကစိတ်မယ်ဆိုရင်ဒီပုံလုံးအဲဒီ png အနေနဲ့စိတ်မယ်ဆိုရင် background ကျွန်တော်ကမျက်စိကိုမှိတ်ခဲ့ရမယ်နော်ဒါမျက်စိမှိတ်ပြီးတော့ကျွန်တော်စိတ်မှာအဆင်ပြေမယ်ໂຕຈະປ່ຽນເສີຈີແມ່ copy png โอเคຜູ້ບ້ານໂຕມາແມ່ຜູ້ໂຕຢູ່ແມ່ໂອເຄດາສ່ວນນັ້ນຈົນເຮົາວ່າເຮົາແຕ່ດີຕາຍຕົ້ງລູກຢາໄປບໍ່ເນາະດີສາໂຈເຮົາວ່າbackground မပါတော့ဘူးတခြား layer ထဲမှာကျွန်တော်တို့ကဆွဲထည့်ပြီးတော့လည်းအသုံးပြုလို့ရတယ်ဒါ png ပေါ့နော် png ကတော့ကျွန်တော်ဒီ background ကိုဒီမျက်စိမှိတ်ထားပြီးတော့ကျွန်တော်တို့စိတ်လိုက်ပါဒါဆိုရင်ကျွန်တော်တို့စာတွေပုံတွေဒီ background မပါဘဲနဲ့ကျွန်တော်အသုံးပြုလို့ရပါတယ်ဒါ png နဲ့စိတ်ထားပါဘောနော်ဒီကကျတော့ psd နဲ့စိတ်ထားဖြစ်ပါတယ်ဒီ png နဲ့စိတ်ထားတဲ့ဟာကိုကျွန်တော်တို့ကဒီမှာတိုက်တူကျွန်တော်တစ်ချက်ပြန်ယူမယ်ကာစာပြန်ချမယ်မရတော့ပါဘူးเนาะသူကကြတော့ပြင်လို့မရတော့ပါဘူးအဲဒီ PSD file ဆိုရင်တော့ကျွန်တော်ကပြန်ပြီးပြင်လို့ရတယ်ပေါ့เนาะ PSD file ဆိုရင်ကျွန်တော်ပြင်နေတဲ့စာကိုပြန်ပြီးယူမယ်ဆက်လက်ပေးမယ်ကာလာပြန်ချိန်နေတယ်ဆိုလဲချိန်လို့ရတယ်ဒါကြတော့ PSD ပေါ့เนาะအဲတော့ကိုကပြန်ပြီးအသုံးပြုအောင်မယ်ဆိုရင်တော့ PSD နဲ့စေပါအဲဒီလိုပဲဟိုတခြား layer ထဲမှာကျွန်တော်ကလွယ်လွယ်ကူကူ background မပါဘဲနဲ့အသုံးပြုနေတယ်ဆိုရင်တော့ PNG နဲ့ပဲစေပါ background ပိတ်ထားပြီးတော့ပေါ့เนาะPNG နဲ့စိတ်လိုက်ပါ။ဒါဆိုရင်လွယ်လွယ်ကူကူကျွန်တော်ကအသုံးပြုလို့ရမှာဖြစ်ပါတယ်။ဒါကြတော့စိတ်တာပါ။အဲဒီလိုမျိုးကျွန်တော်ကစိတ်တာကြတော့ကျွန်တော်ခုနစိတ်လိုက်တာ copy ပေါ့နော်။အဲဒီအခြားပါချင်းကိုကျွန်တော်စိတ်အပ်နဲ့စိတ်လိုက်တယ်။စိတ်အပ်နဲ့ကျွန်တော်ဒီစိတ်ရကြတော့စိတ်တသက်ကကြဘယ်လိုမျိုးနေရာကိုကျွန်တော်အစိတ်လဲဆိုတော့အခုလိုပေါ့နော် Okay စိတ်အပ်ဒီမှာဆိုရင်ကျွန်တော် PSD file နဲ့ကိုကျွန်တော်ခုနကဒီစာကြောင်းကျွန်တော်ထပ်ပြီးထည့်လိုက်တယ်ပေါ့နော်ဒီမှာ
ဆွဲပြီးထည့်တယ်ဆို။ဟုတ်ဆိုတော့ကျွန်တော်ဒီ layer ပေါ့နော်။ layer 1ဆိုတဲ့ဟာလေဒီဟာလေးကျွန်တော်ဆွဲပြီးထည့်ခဲ့တယ်။ဒါလေးကခုနကတော့ကျွန်တော်ဒီ PSV file ထဲမှာမပါပါဘူးနော်။ဒီကကျွန်တော်အစ်စ်ထည့်လိုက်တာ။ဒါကိုကျွန်တော်ထည့်ပြီးသွားပြီဆိုရင်ဘာနဲ့ save မလဲဆိုတော့ဒီ file ထဲကိုကျွန်တော်ဟိုက save ဆိုတဲ့ကောင်လေးကိုနှိပ်လိုက်တာနဲ့ဒီထည့်ကိုဝင်သွားမှာဖြစ်ပါတယ်။ဒါမှမဟုတ်ဘူးကျွန်တော်ကဒီစာကိုပြန်ပြီးပြင်ကျင်သေးရဆိုရင်ပေါ့နော်ဒီစာကိုကျွန်တော်ကဥမာမကြိုက်ဘူးပြင်လိုက်တော့မယ် Okay ဒီလိုပြင်လိုက်ပြီဆိုရင်ကျွန်တော်တို့က DPSD file နဲ့ကိုတင်းနေတယ်ဆိုရင်ခုနလိုပဲစိတ်ရကိုမနှိပ်တော့ဘူးနဲ့စိတ်ကိုနှိပ်လိုက်ပါ Okay ဒီမှာစိတ်ပြီးသွားပြီနော်စိတ်ကိုနှိပ်လိုက်ပြီဆိုရင်ဒီစာကကျွန်တော်တို့ကအဲ့ဒီ PSD file နဲ့မှာပြောင်းမိတာဖြစ်သွားပါလိမ့်မယ်ဒီပေါ့เนาะโอเคဒီမှာဆိုရင် तू ကပြောင်းသွားပြီပေါ့เนาะဒီလိုပဲကျွန်တော်ကနောက်ထပ် PSD နဲ့စေးထားလို့နောက်ထပ်ပြောင်းဒီလိုကျွန်တော်စာတွေပဲဖြစ်ဖြစ်ပုံတွေပဲဖြစ်ဖြစ်ပြင်ထားပြီးပြီဆိုရင်စေးတဲ့အခါမှာစေးပြီးတော့မှဒီ file နဲ့နေပြီးတော့မှစေးကိုနှိပ်ပြီးတော့မှစေးပြီးတော့မှကျွန်တော်ကပြန်သိမ်းပါเนาะဒါဆိုရင်အစ်စ်တိုင်း तू ပြောင်းဝင်သွားပါလိမ့်မယ်โอเคဒါကတော့ဒီ Adobe Photoshop ကိုလုံးဝအခြေခံမရှိသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအခုမှစတင်အသုံးပြုမယ်ကျွန်တော်မိတ်ဆွေတွေအတွက်ကိုဒီအခြေခံအသုံးပြုနည်းလေးကိုကျွန်တော်မျှဝေခဲ့တာဖြစ်ပါတယ်ဒါလက်ရှိအသုံးပြုနေတဲ့မိတ်ဆွေတွေကတော့ဒါဒီအားလုံးအသိပြီးသားပါเนาะโอเคအဲ့တော့နောက်ဗီဒီယိုဒီမှာလည်းကျွန်တော်ဒီတိုးတေအသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဆက်ပြီးမျှဝေပါမယ်အဲ့တော့အားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်